မြန်မာပလက်ဖောင်းရဲ့နိုင်ငံတကာသတင်းကဏ္ဍအတွက်အပြောင်းနဲ့အလုံးနဲ့မညီတဲ့မျိုးတော်ဝင်ကိုမိမလိုဝစ်စင်ပြီးတော့လမ်းမပေါ်ထွက်ခိုင်းခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုင်ငံရေးသမားတွေအများစုဟာသူတို့ရွေးကောက်ပွဲဝင်မဲဆွယ်တုန်းကမဲပေးပြည်သူတွေကိုပေးခဲ့တဲ့ဂတိကဝတ်တွေကိုဘယ်တော့မှမဖြည့်ဆည်းပေးနိုင်ကြပါဘူး။ဒါကြောင့်မို့လို့လဲသူတို့တွေကိုလူလိန်လူညာတွေပါလို့မဲထဲဝင်ပြည်သူတွေကပြောကြတာပါ။ဒီလိုအစိုးရဘက်မှပြည်သူတွေကိုဂတိကဝတ်ပေးပြီးတော့စကားမတီးတဲ့ဝင်ကြီးတွေအစိုးရလူကြီးတွေကိုဘလို့မျိုးတုံ့ပြန်ကြလေးရှိပါသလဲ။မက္ကစီကန်မြို့တော်ကပြည်သူတွေရဲ့သူတို့မြို့တော်ဝင်ကြီးကိုသင်ကန်းစာပေးတဲ့နီလန်းကတိတ်ကိုထိရောက်ပြီးတော့ပညာသားပါလွန်ပါတယ်။ရေကောက်ပွဲမဲဆွယ်တုန်းကနဲ့စကားမညီလို့ဆိုကမြို့တော်ကပြည်သူတွေကတညီတညွတ်တန်းနဲ့ဆုံးဖြတ်ချက်ချပြီးတော့မြို့တော်ဝင်ကိုအပြစ်ပေးခဲ့ကြပါတယ်။ဂျာဘီယာစီဘက်စတီယန်ဂျီမီနက်ဆန်တစ်ဆိုသူဟာမက္ကစီကန်ဟီစတန်မြို့တော်ဝင်အဖြစ်ရွေးချယ်တင်မြှောက်ခြင်းခံခဲ့ရပါတယ်။သူဟာဒီလိုမျိုးမြို့တော်ဝင်မဖြစ်ခင်ရွေးကောက်ပွဲကာလတုန်းကသူ့ရဲ့မဲဆွယ်စည်းရုံးမှုမှာမြို့တော်အတွက်ရေပေးဝေဖြန့်ဖြူးမှုကိုတိုးတက်ကောင်းမွန်အောင်လုပ်ပေးမယ်ဆိုတဲ့ဂရီကဝတ်စကားကိုဆိုခဲ့ပါတယ်။တကယ်လက်တွေမှာတော့ဒါဟာအကောင့်ထဲမဖော်နိုင်မဖြစ်လာနိုင်ဖြစ်ခဲ့ပါတယ်။ရေရှားပါပြီးတော့ခက်ခဲလုံတဲ့အခြေအနေတွေကြောင့်ပြည်သူတွေကသူ့ရဲ့ဂရီကဝတ်စကားကိုမျှော်လင့်ချက်အပြည့်နဲ့ဆောင်ဆိုင်ခဲ့ကြတာဖြစ်ပါတယ်။ဒီအတွက်ကြောင့်လည်းပြည်သူတွေကအလုံးမဖြစ်စကားမတီးတဲ့မြို့တော်ဝင်ဂျာဗီယာကိုမှတ်သားလောက်တဲ့သင်ကန်းစာမျိုးပေးဖို့စီစဉ်ခဲ့ကြတာဖြစ်ပါတယ်။အပြောင်းနဲ့အလုံးနဲ့မညီတဲ့မြို့တော်ဝင်ကိုမိမလိုဝစ်ဆင်ပြီးတော့မြို့တော်တော်လွားကလမ်းမပေါ်တွေမှာရဲအတော်ကြာလမ်းလျှောက်ထွက်ဖို့ခိုင်းစေခဲ့ကြပါတယ်။အမျိုးသမီးကောင်ဝင်တွေစကတ်တွေဝစ်ဆင်ပြီးတော့လမ်းမပေါ်ပြည်သူတွေထဲမှာလှည့်လည်လျှောက်သွားစေခဲ့ကြတာပဲဖြစ်ပါတယ်။နောက်ပြီးတော့လမ်းမပေါ်ကသွာလာနေတဲ့ကားတွေကြောင့်ပြည်သူတွေကြားမှာလည်းသူ့ရဲ့မြို့တော်အတွက်ဂတိကဝတ်ကိုပူပေါင်းအားဖြည့်ပြီးတော့ဖြည့်ဆည်းပေးရန်အလို့ငါအလူကန်ထွက်ခိုင်းခဲ့တာမျိုးတွေလည်းလှုပ်ဆဲခဲ့ပါတယ်။ဒေါ်လာ2သိန်းနီးပါးလိုအပ်နေတဲ့စီမံကိန်းအတွက်တဦးတယောက်တည်းကမစွမ်းဆောင်နိုင်ခဲ့လို့ဒီလိုပြည်သူတွေကပေးတဲ့အပြစ်ဒဏ်ကိုခံယူပြီးတော့ပြည်သူတွေကျဉ်တ်အောင်လုပ်ပေးခဲ့တယ်ဆိုတာကိုစိတ်မသက်မသာနဲ့သတင်းဖြေကြားခဲ့ပါတယ်။အလိညာစကားတွေရက်ဖို့အပြောနဲ့အလုံးနဲ့ညီဖို့ပြည်သူတွေကိုနောက်ထပ်မလိညာဖို့ကိုလည်းပြည်သူတွေကတောင်းဆိုထားပါတယ်။မြို့တော်ဝန်ကမြို့တော်ရဲ့ရန်ပုံငွေတွေကိုခိုးယူသိမ်းဆည်းထားတဲ့ဆိုတဲ့အကြောင်းကိုစုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်ထားဖို့တောင်းဆိုထားပြီးတော့မြို့တော်ဝန်ကသူ့အနေနဲ့အပြစ်ကင်းစင်တယ်ဆိုတဲ့အကြောင်းကိုခုခံပြောကြားခဲ့ပါတယ်။ဒါကတိတ်ကိုပညာသားပါရဲလို့ရလည်းဖြစ်ပါတယ်။စကားမတီးတဲ့အစိုးရလူကြီးတယောက်ဖို့သူ့အတွက်တိတ်ကိုသင်ခန်းစာရစေပြီးတော့ပြည်သူတွေလည်းကျေနပ်ကြလိမ့်မယ်လို့ထင်ပါတယ်။Thank you.